ချင်းရဲ့နာမည်ကနန်းလို့ရှိပါတယ်။နားဆင်ပေးပါဦးဗျာ။မလာရေလမ်းလေးမဆောင်နေချင်နာသူရဲ့ခြားတစ်ပတ်မရောက်နေမရှိတဲ့နေ့ကစားလို့ငါတယောက်တည်းထိကြံလို့နေလက်ခေါက်တော့ရောက်လာတဲ့သကောခေရင်မလေးဟူရဲ့ချိန်တွေကမရနေတော့ဘာချင်သူနဲ့ဝေးဆိုးလိုက်ခြင်းကဖြစ်ပါဘယ်ဘဝကရေစက်ကြောင့်လဲဆုံးဖြတ်ဖို့ရခံမပါချစ်တိုင်းလည်းမညာရတာတို့နဲ့ရောက်တွေ့ဖြစ်မှာပါဟေးဟေးပြင်းလို့မသွားပါနဲ့ဟေးဟေးမုန်းလို့မသွားပါနဲ့ပြင်းတရားတဲ့ကိုချစ်တွေပေးထားတဲ့ခေါင်းရောက်လာတဲ့သူမကိုချစ်မိ